မေလ9ရက်နေ့မှာကျင်းပဖို့ရှိနေတဲ့မလေးရှားရွေးကောက်ပွဲအတွက်မလေးရှားစစ်တပ်ကတပ်ဖွဲ့ဝင်တွေနဲ့သူတို့ရဲ့ဇနီးတွေဟာပြီးခဲ့တဲ့စနေနေ့ကကြိုတင်ပေးပေးခဲ့ကြပါတယ်။မလေးရှားရွေးကောက်ပွဲကော်မရှင်ဟာကြိုတင်ပေးပေးနိုင်ဖို့အတွက်မဲယုံ986ယုံတွေကိုမလေးရှားတနိုင်ငံလုံးမှာဖွင့်လှစ်ခဲ့ပါတယ်။မလေးရှားတော်ဝင်ရဲတပ်ဖွဲ့ဝင်တွေမလေးရှားစစ်တပ်ကတပ်ဖွဲ့ဝင်တွေနဲ့အထွေထွေစစ်စင်ရေးတပ်ဖွဲ့ဝင်တွေဟာမဲယုံစတင်ဖွင့်လှစ်တဲ့မလေးရှားစံတော်ချိန်မနက်၈နာရီမတိုင်ခင်မှာကြိုတင်မဲပေးဖို့အတွက်မဲယုံတွေမှာစူဝေးခဲ့ကြပါတယ်။ Sekali lagi yang saya nak jelaskan di sini dari segi keselamatan မဲပုံးတွေနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြချင်တာတစ်ခုရှိပါတယ်။မဲပေးပြီးရင်တက်မှတ်ပြတ်တန်ထားတဲ့အတိုင်းမဲပုံးတွေအားလုံးကိုစုပြီးတက်မှတ်ထားတဲ့ရဲဌာနချုပ်တွေမှာတော့ခတ်ပြီးတင်စီထားပါတယ်။ဒါကြောင့်မဲပုံးတွေရဲ့လုံခြုံရေးနဲ့ပတ်သက်ပြီးစိတ်ချမှုရှိရလားဆိုတာမိစရာမလိုတော့ပါဘူး။ Jadi keselamatan tu akan terjamin. ဒီရွေးကောက်ပွဲမှာတော့မလေးရှားပြည်သူပေါင်း 14.96 တန်းပါဝင်မဲပေးမယ်လို့ခန့်မှန်းထားပါတယ်။စနေနေ့မှာပေးခဲ့တဲ့ကြိုတင်မဲတွေကိုတော့ရွေးကောက်ပွဲနေ့မတိုင်ခင်ရည်တွက်မှာမဟုတ်ဘဲရဲဌာနတွေမှာတောက်ခတ်သိမ်းဆည်းသွားမှာဖြစ်တယ်လို့အာဏာပိုင်တွေရဲ့ပြောကြားချက်အရသိရပါတယ်။သင်ဆဲထားတဲ့မဲပုံးတွေကိုမေလ9ရက်နေ့မှာမဲရီတွေ့တဲ့စင်တာတွေကိုညနေ၄နာရီမှာစတင်ပို့ဆောင်သွားမှာဖြစ်ပါတယ်။